Okay အားလုံးပဲအခု cinema body project လေးတစ်ခုလောက်ထပ်ပြီးလုပ်ကြည့်ကြရအောင်ရှေ့ရ video လေးမှာတော့ကျွန်တော်စပွဲပုံလေးတစ်လုံးကိုကျွန်တော်ဖန်တီးခဲ့ကြတယ်ပေါ့နော်အဲ့တော့ဒီနေ့ video မှာတော့အဲ့ဒီစပွဲပုံလေးနဲ့လက်ဖက်အောင်နောက်ထပ်ထိုင်ကုန်လေးတစ်လုံးလောက်ဒီစောက်ကြည့်မယ် Okay အဲ့တော့ကျွန်တော်တို့ cinema body software တွေကိုဝင်ကြည့်ကြရအောင်အဲ့တော့တက်သားထိုင်ကုန်လေးတစ်ခုလောက်နော်ဆွဲကြရအောင်ဆွဲမယ်ဆိုရင်ကျွန်တော်ထုံးစံတိုင်းဒီကနေကျုပ်ကလေးတစ်ခုကပဲစတင်လိုက်ကြတာပေါ့ကျုပ်ကလေးကိုရွေးလိုက်ပြီးသွားရင်ကျွန်တော်ဒီကနေ size ကလေးနည်းနည်းပြင်မယ် h နဲ့ z ကို200ပတ်လည်ပဲထားလိုက်မယ်ပေါ့နော် y ကိုပဲကျွန်တော်က10လောက်ထားလိုက်မယ်ဒါဆိုပြင်များလေးပုံစံပြင်များချက်ကလေးပုံစံเนาะသဘောမျိုးလေးရသွားပြီပေါ့နော် Okay ပြီးသွားရင်သူ့ကို segment เนาะ segment မှာကျွန်တော်တို့ကဘယ်လောက်ထား h ကို3ထားမယ် z ကိုလည်း3ထားမယ်ညင်ညင်နေဆိုတော့ဒီကနေ ground shading line လေးနဲ့တွားပြီးတော့ဒီ line လေးတွေကိုကြည့်လို့ရပါတယ်ပြီးရင်ဘာလို့မလဲဆိုတော့သူ့ကို make editable button လေးကိုနှိပ်လိုက်ဒီအဲဆိုပြီးတော့ဒီ polygon ကွက်ကလေးတွေကိုကျွန်တော်တို့ကထိုင်ကုန်ရဲ့နောက်မီတို့အောက်ကတောက်တန်ခြေထောက်တို့ပါလို့ပေါ့နော်အဲ့ဒါမျိုးလေးတွေဆွဲထုတ်ဖို့အတွက် polygon ကွက်ကလေးတွေဖန်တီးကြရအောင် point mood ကိုရင်ရေးလိုက်မယ်ပြီးသွားရင် top view ကိုတွားမယ်ပြီးတော့ selection နဲ့ရမှာ rectangle selection ဆိုတာကိုရွေးလိုက်မယ် rectangle selection ဆိုတာကိုရွေးပြီးသွားရင်ဘာလုပ်ရမလဲဆိုတော့ဒီက only select visible element ဆိုတာလေးကိုအမှန်ကြီးကလေးကိုဖြောက်လိုက်မယ်ဒါမှရိုးရိုးပေါက်ကျွန်တော် select မှတ်လို့ရအောင်ပေါ့နော်ပြီးတော့ဘယ်ကိုရင်မှတ်မတိုက်တဲ့ line ကိုရင်မှတ်ပါ horizontal ကိုရင်သွားမလား vertical ကိုရင်သွားမလားကျွန်တော်ဒီမှာ vertical လေးကိုအရင်ဆုံးသွားလိုက်မယ် select မှတ်လိုက်မယ်ပြီးသွားရင်တော့ scale to scale လေးကိုရွေးလိုက်မယ် scale လေးကိုရွေးသွားရင်သူ့ကိုတော့ဒီ axis တိုင်းပေါ့နော်ဒီ x axis တိုင်းလေးသူ့ကိုချဲလိုက်မယ်ဆိုရင်သူ့ရဲ့အကွာဝေးတော့ဒီ grid က2ကွက်စာလောက်ကိုကျွန်တော်က command ကြီးထားလိုက်မယ်ပေါ့နော်ပြီးသွားပြီဆိုရင်တော့ထပ်ကျွန်တော်ဒီက rectangle selection tool လေးကိုပြန်ရွေးပြီးသွားရင်ခုနလိုပဲ scale tool လေးနဲ့ကွက်ပေါ်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့တောင်း4တောင်းနော်4ကွက်စာရသွားပြီအဲ့တော့ perspective view ကို f1 လေးနှိပ်ပြီးပြန်သွားလိုက် polygon move လေးကိုရွေးလို့ရပါပြီ polygon move လေးကနေကျွန်တော် polygon modeling လေးတွေစပြီးတော့တိဆောက်ကြည့်အောင်အဲ့တော့ကျွန်တော်နောက်မီလေးကိုအရင်ဆုံးလုပ်ကြည့်မယ်နောက်မီလုံးမယ်ဆိုတော့ကျွန်တော်ဒီနှစ်တိုင်ကိုကျွန်တော်နောက်မီတန်းလေးတစ်ခုဆွဲထုတ်မယ်နော်အဲ့ဒါလေးကျွန်တော် select မှတ်လိုက်မယ်ဒီကွက်ကလေးကို select ပြင် shift key လေးနဲ့ဖြီးပြီးတော့ select မှတ်လိုက်မယ်လက်ရှိကျွန်တော်မှတ်ထားတဲ့အကွက်အတိုင်းကျွန်တော်ထွက်လာတာမျိုးမလုပ်ချင်ဘူးဒီနေ့ဒီအကွက်ကလေးကိုထပ်ပြီးတော့သေးအောင်ထပ်စိတ်ချင်တယ်အဲ့တော့ h2 inner ကိုရေးလိုက်မယ်နော် shortcut ကတော့ i ပေါ့နော်ဒီမှာကျွန်တော်ရှာရမယ် h2 inner တွေမှာကျွန်တော်ဘယ်လောက်တိစိတ်မလဲဆိုတော့ဒီ offset နေရာမှာ2လောက်ပဲထားလိုက်မယ်ပြီးရင် apply နဲ့နှိပ်လိုက်မယ်ဒါဆိုရင်ဒီလောက်ကလေးကျွန်တော်စိတ်သွားတယ်နော်ပြီးတော့ကျွန်တော်ပြီးရင် h2 ရေးလိုက်မယ်သူ့ကိုဆက်ထုတ်တော့မယ် h2 ရေးပြီးသွားရင်သူ့ကို offset ကကျွန်တော်ဘယ်လောက်မြင့်မလဲဆိုတော့200မြင့်လိုက်မယ်ပြီးရင် apply လေးနှိပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့လိုမျိုးလေးရပြီပေါ့နော်ကျွန်တော်ပထမကျွန်တော် table ဆွဲတော့ကတော့ကျွန်တော်တို့ကသူ့ကို mouse နဲ့ပဲ drag and drop လေးပုံစံမျိုးနဲ့ဖိပြီးတော့ဆွဲတင်တယ်ဒါကတော့ဒီ attribute manager ထဲမှာလုပ်တဲ့နည်းကတော့တိကျရတာပေါ့နော်200ဆိုရင်200တိကျပါနော် okay ပြီးသွားရင်ဘာလုပ်မလဲဆိုတော့သူ့ကိုနောက်မီတန်းလေးတွေထုတ်ဖို့တော့ပေါ့နောက်မီတန်းလေးတွေတကယ်တမ်းကျွန်တော်တို့ကနောက်ထပ်ကျုပ်တစ်ခုကနေမှဆင်လုပ်လဲရတာပေါ့ဒါပေမဲ့အခုဒီမှာတော့အဲ့လိုမလုပ်ဘဲနဲ့ဒီကနေကျွန်တော်တို့ခုန bridge tool လေးနဲ့ကျွန်တော်လုပ်ကြည့်လုပ်မှာပေါ့နော်အဲ့လုပ်တဲ့နည်းလေးကိုကျွန်တော်ခုပြပေးမယ်အဲ့ဒီလေးကလည်း polygon modeling စနစ်မှာအသုံးဝင်တဲ့အသုံးများတဲ့နည်းလမ်းတစ်ခုလည်းဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ဘာလုပ်မလဲဆိုတော့သူ့ရဲ့ဒီဘက်ဒီတိုင်နဲ့နှစ်တိုင်ကိုဆက်တဲ့နောက်မီတန်းလေးတွေပေါ့နော်အဲမျိုးလေးတွေလုံးမှာဆိုတော့ဒီတိုင်နှစ်ခုရဲ့အတွင်းသားလေးနှစ်ခု polygon နှစ်ခုကို select မှတ်မယ်ပေါ့နော်အဲ့တော့ဒီမှာ select တစ်ခုမှတ်လိုက်မယ်ပြီးသွားရင်ဒီဘက်ချမ်းကိုလည်းကျွန်တော်တို့က shift key လေးနှိပ်ပြီးတော့ select မှတ်လိုက်မယ်ဒါဆိုနှစ်ခုလုံးပြိုင်မှတ်ပြီးသွားပြီပြီးသွားရင်ခုနလို h2 inner လေးတွားယူလိုက်မယ်ဒီကတော့ကျွန်တော်တို့ right click ကနေမျိုးတော့ shortcut ကနေ i လေးနှိပ်ပြီးတော့ယူလိုက်မယ်okay ပြီးသွားရင်ခု offset က5 cm လောက်ထားပြီးတော့မှ apply လေးနှိပ်လိုက်မယ်ဒါဆိုဒါပြင်များတစ်ပြားစာနော်ရွယ်စားလေးရပြီနော်ကျွန်တော်ဒီကနေမှ point move လေးကိုရွေးလိုက်မယ် point move လေးကိုရွေးလိုက်ရင် point ဖြစ်သွားပြီနော် point ဖြစ်သွားတဲ့ချိန်ကျရင်ဘယ်သွားမလဲဆိုတော့ကျွန်တော် f3 လေးနှိပ်ပြီးတော့မှကျွန်တော်ဒီ right view ကိုသွားလိုက်ရနော် right view လေးကိုသွားလိုက်မယ် right view လေးကိုသွားပြီးတော့မှခုနကျွန်တော်ဒီကမလုပ်တဲ့နည်းလမ်းနဲ့ဆိုတော့ကျွန်တော်ဓာတ်နဲ့လှီးတဲ့နည်း knife tool လေးနဲ့ကျွန်တော်ဓာတ်နဲ့လှီးမယ်ဆိုရင်တော့ knife ကိုရေးမယ်ဆိုရင် right click ထည့်ရနေမှာဆိုရင် can I f3 knife ဆိုတာလေးကိုရွေးလိုက်မယ်ရွေးပြီးသွားရင်သူရဲ့ knife နဲ့ပတ်သက်တဲ့ option လေးတွေကို
နော်ဒီဘက် attribute မှာမြင်ရမှာပေါ့နော်အဲ့မှာကျွန်တော်တို့ကသူ့ကို visible only ကိုမှန်ချက်ကိုဖြုတ်လိုက်မယ် okay ပြီးသွားရင်မလုပ်မယ်ဆိုတော့ဒီခံမှန်းကြီးဒီ grid line အကွက်3ကွက်စာလောက်ကိုခံမှန်းပေါ့နော်အဲ့ဒါလိုကျွန်တော်တို့က shape key လေးဖြီးပြီးတော့ကျွန်တော်ဓာတ်နဲ့လှီးတယ်လို့ပိုင်းဖြတ်လိုက်တယ်ဒါဆိုဘာဖြစ်သွားလဲဆိုတော့ perspective မှာဆက်ပြန်သွားကြည့်လိုက်အောင်ဟောဒီမှာအခုမျိုးလေးတွေနော်နောက်ထပ် polygon line လေးတွေထပ်ပြီးတော့ပိုင်းလိုက်တာဖြစ်ပါတယ်နော် h လေးတွေကဒီအကွက်ကလေးအတစ်ကလေးတွေကိုထပ်ပြီးတော့ရစီတယ်ပေါ့နော်ဒါကျွန်တော်ဒီမှာဓာတ်နဲ့ကျွန်တော်ကိတ်မုတ်ကိုဓာတ်နဲ့ပိုင်းတယ်လို့မျိုးပဲလိုလိုက်ပိုင်းခြင်းအပြင်ဒီလိုမျိုး polygon ကွက်တွေကိုထပ်ပြီးတော့ထပ်မှန်ပြီးတော့ခွဲထုတ်လို့ရတယ်ပေါ့နော်ဒီအဲ့တော့နောက်ထပ်ပြီးတော့ polygon ပိုင်းဖို့အတွက်ကို F3 လေးတိတ်ပြီးတော့ right view တွေကိုသွားလိုက်အောင်သွားလိုက်ရအောင်ပြီးသွားရင်အဲဒီကကျွန်တော်ဒါဒီနေရာလေးကကြောမီတစ်ခုပေါ့နော်ဒီနေရာလေးမှာနောက်ထပ် video တစ်ခုတော့ထပ်ထားမယ်ပေါ့နော်အောက်ခြေထားလောက်မှာကျွန်တော်ထပ်ထားမယ်ဒီနောက်ထပ်ပြီးတော့ shaky လေးဖြည့်ပြီးတော့ထပ်ပိုင်းမယ်ပြီးနောက်ထပ်3ခွက်စာခံမှန်းကြည့်လောက်မှာနောက်ထပ်ပိုင်းမယ် okay ဒါဆိုပြီး perspective ကိုပြန်သွားကြည့်အောင်အဲဆိုခုလိုလေးရပြီပေါ့နော်အဲ့တော့မှပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့ polygon move လေးကိုပြန်ပြီးချိန်လိုက်မယ်။ Okay အဲ့တော့ polygon move လေးချိန်ပြီးသွားရင်ဘာလုပ်မလဲဆိုတော့ rectangle selection နဲ့ light selection ဆိုတာလေးပဲရွေးလိုက်ရအောင်ပြီးသွားရင်လွတ်တဲ့နေရာမှာလောဆယ်ခုနကျွန်တော် select မှတ်ထားတဲ့ selection ကြီးဝင်နေတယ်အဲ့လွတ်တဲ့နေရာမှာလွတ်တစ်ချက်နှိပ်ပြီးတော့ selection ဖြောက်လိုက်မယ်။ပြီးတော့ကျွန်တော်တို့ဘာလုပ်ချင်တာလဲဆိုတော့ဒီဘက်တိုင်ကအတွင်းသားလေးဒီ polygon ကွက်ကလေးနဲ့ဒီ polygon ကွက်ကလေးနဲ့ဟိုဘက်တိုင်ရဒီ polygon ကွက်ကလေးနှစ်ကွက်ကိုကျွန်တော်ဆက်သွယ်နေတာအဲ့တော့အားလေးကျွန်တော် select မှတ်လိုက်အောင်ညောင်ကျွန်တော် select မှတ်လိုက်မယ်ပြီးတော့ဒီဘက်ကိုလည်းနည်းနည်းတော့ချဲ့ပြီးတော့မှအသေးစိတ်မျိုးဆိုရင်ဘေးရဟာတွေပါနေမှာဆိုလို့ပေါ့နော်အဲ့တော့ချဲ့ပြီးတော့မှ shaky လေးဖြည့်ပြီးတော့ select မှတ်လိုက်အခု selection ဝင်နေတဲ့ polygon နှစ်ကွက်ကိုကျွန်တော်တို့ကဆက်သွယ်ပေးလိုက်နော်ဆက်သွယ်ပေးရမှာဖြစ်ပါတယ်အဲ့လိုဆက်သွယ်ပေးဖို့အတွက်ဆိုရင်ကျွန်တော်ဘာလုပ်ကြမလဲဆိုတော့ right click ထဲမှာဒီလိုတရားပုံစံမျိုးလေးပေါ့ bridge ဆိုတာလေးကိုရွေးလိုက်မယ်အဲ့ bridge tool လေးကဘာလုပ်ကြမလဲဆိုတော့ဒီ polygon အကွက်က၄ထောင်ပေါ့ထောင်၄ထောင်နဲ့ကြိုက်တဲ့ထောင်တစ်ထောင်ကနေပြည့်တစ်ချက်နှိပ်လိုက်မယ်ဒီဘက်ဘက်ချမ်းနေစနှိပ်မယ်ဆိုရင်ဟိုဘက်ကညာဘက်ချမ်းမှာရှိတဲ့ polygon အကွက်ကထောင်ကလည်းဒီဘက်ချမ်းကလို့တောင်းတယ်နည်းနည်းချင်းဆိုင်ဖြစ်ရမယ်ပေါ့နော်ဟိုမှာအခုလိုပြောစင်ဒါလိန်နေတယ်မရဘူးဒီဘက်ဆိုလည်းမရဘူးသူနဲ့နည်းနည်းချင်းဆိုင်ဆိုတာဒီ point လေးပေါ့နော်ဒီနေရာလေးပဲရအဲ့မျိုးလေးကြာတော့အဲ့လိုမျိုးဒါဆိုရင်သူတို့နှစ်ခုကနည်းနည်းချင်းဆိုင်တောင်းချင်းမှန်သွားပြီဆိုတော့မှ mouse ကလေးကိုလွှတ်လိုက်โอเคဒါဆိုတော့အခုလိုမျိုးလေးဆက်သွားမှာဖြစ်ပါတယ်ဒါကတော့ bridge 2ကိုသုံးပြီးရနည်းဖြစ်ပါတယ်ပြီးသွားရင်နောက်ထပ်အောက်ကဒီအကွက်နှစ်ကွက်ကိုလည်းအဲ့လိုမျိုးပဲဆက်သွယ်ကြရအောင်ဆက်သွယ်မယ်ဆိုတော့ဒါလေးကိုလောလောဆယ်ဒီချက်နှိမ့်မယ်ပြီးသွားရင်ညာဘက်ချမ်းကိုဖြည့်ပြီးတော့ညာဘက်က polygon ကွက်ကလေးကိုလည်း shaky လေးဖြည့်ပြီးတော့ select မှတ်လိုက်မယ်နော်โอเคဒီနှစ်ခုလည်းကျွန်တော်ခုနလိုပဲဆက်သွယ်ကြည့်ကြရအောင် bridge 2လေးကိုရွေးလိုက်မယ် bridge 2လေးနဲ့ဆင်းဒီဘက်ချမ်းလေးကနေဆက်ကြည့်လိုက်မယ်โอเคပြီးသွားရင်ဒီလိုမျိုးနည်းချင်းဆိုင်ထောက်မှန်သွားပြီဟိုဘက်ဒီဘက်ကွက်ကမှန်သွားပြီဆိုရင်လွှတ်လိုက်မယ်အဲဆိုကျွန်တော်နောက်မီလေးရသွားပြီအဲ့တော့ကျွန်တော်ဘာလုပ်ဖို့ပဲကြံတော့လဲဆိုတော့ခြေထောက်၄ချောင်းဆက်ထုတ်မယ်ခြေထောက်၄ချောင်းဆက်ထုတ်ဖို့အတွက်ကိုကျွန်တော်ဒီက selection tool လေးကို light selection tool လေးကိုပြန်ပြောင်းလိုက်မယ်ပြီးသွားရင်ခြေထောက်၄ချောင်းလုံးမဲ့ polygon အကွက်၄နေရာကိုကျွန်တော် select လိုက်မှတ်လို့ပေါ့နော်ပြင်ဒီဟာလေးကို shaky လေးနဲ့ဖြည့်ပြီးတော့ light မှတ်သွားမယ် okayပြီးရင်သူ့ကိုလည်းကျွန်တော်တို့extrude inner လေးကိုရွေးပြီးတော့မှဒီမှာသူ့ဘယ်လောက်ထားမလဲကျွန်တော်2လောက်ပဲထားလိုက်မယ်နော်2 cm နဲ့ apply ကွက်ကလေးနဲ့ထပ်သေးသွားတာပေါ့နော်ကြောက်ကလေးကပြီးသွားရင် okay extrude inner ပြီးသွားရင် extrude လေးကိုထပ်ပြီးရွေးလိုက်မယ်သူ့ရဲ့ offset ကိုလည်းကျွန်တော်ခုနလောက်တုန်းက200နဲ့ပေးထားပြီးသားဆိုတော့နောက်ဆုံးလုပ်ထားတဲ့အတိုင်းပဲ200ဖြစ်နေတယ်နော်အဲ့တိုင်းပဲကျွန်တော်တို့ apply နှိပ်လိုက်မယ်အဲဒါဆိုရင်ခြေထောက်၄ချောင်းထွက်လာပါလိမ့်မယ် okayဒါဆိုတော့ကျွန်တော်တို့လိုချင်တဲ့ဇပွဲsorry ထိုင်ကုန်လေးရတော့ပုံစံလေးတော့ကျနာသွားပြီပေါ့နော်။ကဲအဲ့တော့နည်းနည်းသူ့ detail လေးဖြစ်သွားအောင်နော်လိုက်ပြီးတော့လိုအပ်တဲ့ပြင်များလေးတွေထပ်ပြီးတော့ထည့်ပြရအောင်နော်။အဲ့တော့အညောင်ဒီကနေ model မှုလေးကိုပြန်ရွေးပြီးတော့မှကျုပ်ကလေးတစ်ခုထပ်ပြီးတော့ယူလိုက်မယ်။ကျုပ်ကလေးယူပြီးသွားရင်ကျွန်တော်ဘာလုပ်မလဲကျုပ်ကို select မှတ်ပြီးသူ့ရဲ့ site လေးနည်းနည်းပြင်ကြည့်ရအောင်။ကျွန်တော် wine ကိုကျွန်တော် wine ကိုဘယ်လောက်ထားမလဲဆိုတော့10လောက်ထားလိုက်မယ်။ sorry 10ဆိုများ20လောက်ထားလိုက်မယ်ပေါ့နော်20လောက်ထားမယ်ပြီးရင်သူရဲ့ z ကိုတော့ကျွန်တော်10လောက်ပဲထားလိုက်မယ်နော်ပြင်များပုံစံမျိုးလေးပေါ့နော် okay ပြီးတော့ကျွန်တော်တို့ F3 ရေးနှိပ်ပြီးတော့ site view လေးကိုတွားကြည့်လိုက်ရအောင်ပြီးရင်သူ့ကိုကျွန်တော်တို့ကအောက်ဒီပြင်များရဲ့အောက်တက်တဲ့ကိုကျွန်တော်ချခြင်းတာအဲ့တော့သူ့အောက်ကိုဆွဲလာမယ်ပြီးသွားရင် shaky လေးဖိလိုက်မယ်ဆိုရင်မရအောင်ဗျာဟုတ်တယ်လောက်လေးမှကျွန်တော်ထားလိုက်မယ်
ဒါဆိုတော့ဒီပြင်များရဲ့အောက်တက်ကိုရောက်သွားပြီเนาะပြီးတော့ကျွန်တော်ဒီအလဲကိုရောက်လာအောင်တော့ဆွဲချလာဆွဲလာကြလိုက်အောင်ဟုတ်ပြီဆွဲလာမယ်ဒီအလဲစင်တာရောက်တဲ့နားလောက်ကြာတော့ရှစ်ကီလေးဖြီးလိုက်မယ်ဒါဆိုတော့စနက်ဖြစ်သွားလိမ့်မယ်เนาะအလဲဒီတန်းလေးရဲ့အလဲကောင်တက်ကိုရောက်သွားတာပေါ့เนาะစနက်ဖြစ်သွားလိမ့်မယ်ရှစ်ကီလေးဖြီးလိုက်တာနဲ့โอเคpassword ကိုပြန်သွားကြည့်ရအောင်ဒီမှာလည်းစွန်းထွက်တယ်เนาะစွန်းထွက်နေတဲ့ပုံစံဖြစ်နေသူ့ကိုတော့ h ကိုတော့200ဖြစ်နေပြီတောင်လို့180လောက်ပဲထားလိုက်မယ်โอเคဒါဆိုတော့အဆင်ပြေသွားပြီเนาะပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီကသူ့ကိုခုနလို site view မှာသွားကြည့်လိုက်မယ်ပြီးသွားရင်သူ့နောက်ထပ် copy တစ်ခုထပ်ပွားလိုက်မယ်ပြီးသွားရင်နောက်ချမ်းလေးကိုလာလိုက်မယ်ပြီးဒီနားမှာ shift key လေးဖိလိုက်ပြီးရင်သွားပြီ auto center ဖြစ်သွားမယ်โอเคပြီးသွားရင်သူ့ဘာထပ်လုပ်မလဲဆိုတော့အရှေ့နဲ့အနောက်ရပြီပြီးရင်ဘယ်ညာနှစ်ခုပေါ့เนาะရှေ့နဲ့ကျွန်တော်အနောက်ပေါ့เนาะနှစ်ခုရဒီဘယ်ညာနှစ်ခုကျန်တော့เนาะဘယ်ညာနှစ်ခုကိုဒီအရှေ့နောက်ဟာနှစ်ခုကိုကျွန်တော် copy ပွားလိုက်မယ်ဆို control လေးနဲ့ copy ပွားလိုက်မယ်ပြီးသွားရင် F2 လေးနှိပ်ပြီးတော့ top view ကိုသွားလိုက်မယ်ပြီးသွားရင် rotate 2လေးနဲ့ကျွန်တော်ကသူ90 degree လှည့်လိုက်မယ်နော်ချက်ကီးလေးဖြီးပြီးလှည့်မယ်ဆိုရင်90 degree ကတ်တီးရပါလိမ့်မယ်ပြီးသွားရင်လွတ်လိုက်မယ်ဒီဒါဆိုရင်တော့ဒီလိုမျိုးလေးနော်သူရဲ့ဒီနာဘောင်လေးပေါ့နော်ဘောင်လေးတွေရပါပါလိမ့်မယ်ဒီကတော့အဲ့တော့တက်သားထိုင်ကုန်ရဲ့နောက်ထပ်အင်္ဂါရက်နဲ့ညီတင်တယ်ဆိုရင်ဒီအောက်ကဟိုဘက်ဒီဘက်ခုံကိုမရိုင်အောင်လို့ကျွန်တော်ဆက်သွယ်ထားမယ်တန်းလေးတွေပေါ့နော်အားလေးတွေထပ်လို့မယ်အဲ့တော့ဒီနှစ်ခုပေါ့ဒီလိုတော့ကျွန်တော်အရှေ့နဲ့အနောက်တန်းနှစ်ခုကဒီနှစ်ခုကိုဆက်လက်မှတ်လိုက်မယ်ကျူ1နဲ့ကျူ2ပေါ့နော်အားလေးကိုဆက်လက်မှတ်လိုက်မယ်ရှေ့တန်းနောက်တန်းနှစ်တန်းကိုပဲကျွန်တော်ထပ်ပြီးတော့ control လေးနှိပ်ပြီးတော့ copy ပွားလိုက်မယ်နှစ်ခုလုံးဆက်လက်မှတ်ထားတဲ့အနေအထားမျိုးမှာပဲပေါ့နော် y ကို20ကနေ30ပဲထားလိုက်မယ်ပြီးတော့ကျွန်တော်တို့ဒီက position move tool လေးပြောင်းပြီးတော့ထားခြင်းတဲ့နေရာပေါ့နော်ကိုယ်ခံမှန်းကြည့်တချို့ဆို6လေးပါလေးလည်းတင်တယ်ပေါ့နော်အဲ့လိုမျိုးလေးနှစ်ခဏနေလောက်မှာထားလိုက်ပေါ့အခုလိုမျိုးလေးရတာပေါ့နော် okay ပြီးသွားပြီဆိုရင်ခုနလိုပဲကျွန်တော်တို့ဒီနှစ်ခုကိုပဲထပ်ပြီးတော့ control လေးနဲ့ copy ထပ်ပွားလိုက်မယ်ပြီးသွားရင် top view ကနေ rotate 2လေးနဲ့90 degree လှည့်လိုက်မယ် okay ပြီးသွားရင် perspective မှာတစ်ချက်သွားကြည့်လိုက်မယ်နော်အခုလိုမျိုးလေးရအောင်နော်ဘယ်ညာတက်တန်းကိုကြတော့များသောအားဖြင့်ဒီအပေါ်လေးနည်းနည်းရောက်ပြီးတော့ထားလေးရှိကြတာပေါ့နော်ထိုင်တရားထိုင်ကုန်လေးတွေမှာဆိုတော့ဒါသူ့ရဲ့ကိုယ့်ရဲ့ model design ကတော့ဘယ်လိုပုံစံမျိုးသွားခြင်းလဲဆိုတဲ့ပုံမှာမူတည်ပြီးတော့တက်တယ်လို့စဉ်းစားပြီးတော့ဆွဲလို့ရပါတယ်ပေါ့နော်ဒီဒါတော့ဒီ design လေးတစ်ခုပေါ့နော်ဒီ design လေးတစ်ခုဖြစ်သွားတယ်အခုဆိုရင်တော့တရားထိုင်ကုန်ရဲ့ model လေးနော်ဒါပုံစံတခြားဖြစ်သွားပြီဒီကို preview တစ်ချက်ကြည့်လိုက်မယ် render လေးပြန်ကြည့်လိုက်မယ်နော် okay အဲ့တော့ထုံးစံအတိုင်းကျွန်တော်တို့ material မှာတခြားလေးတစ်ခုတော့သွားကတ်လိုက်ပေါ့surface ထဲမှာ wood နော်ဒီပိုင်းသူအားလုံးဒီ line တွေမလို့ခြင်းဘူးဆိုရင်တော့ ring scale တွေကိုချဲ့လိုက်ပေါ့ရပြီဒီ MI ကိုကြိုက်ပြီးတခြား color လေးတွေပါလေးသွားပြင်လို့လည်းရတယ်ပေါ့နော်တစ်သားအမျိုးအစားပေါ့ဟုတ်ပြီပြီးတော့သူတို့ကျွန်တော်တစ်ခုတည်းတစုတည်းဖြစ်သွားအောင်ဒီဘက်ကအကုန်လုံးကို select မှတ်လိုက်မယ် select မှတ်ပြီးရင် order G နဲ့ group ဖွဲ့လိုက်မယ်ပေါ့နော် right click ကနေပြီးမှ group object ဆိုလည်းရပါတယ်နော်တူပါပဲ shortcut က order G နဲ့ okay ပြီးတော့အဲ့လေးတော့ဒီ material လေးကိုဒီပုံမှာတင်လိုက်ပေါ့နော်ဒီမှာကို rename လေးပြောင်းထားလို့ရပါတယ် CHAIR chair okay ဒါဆိုတော့ကျွန်တော်တို့ခုရဲ့နောက်ဆွဲထွဲတဲ့ထိုင်ကုန်လေးပေါ့နော်ဒေတာထိုင်ကုန်လေးပြီးသွားပါပြီကဲအခုဆိုရင် Cinema 4D software ထဲမှာစပွဲကုန်ဘယ်လိုလုပ်ရလဲထိုင်ကုန်ဘယ်လိုဖန်တီးရလဲဆိုတဲ့နည်းလမ်းလေးတွေကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်တကယ်လို့နားမလည်တာရှိလို့ပဲဖြစ်စေနည်းမြန်းကျင်တာရှိလို့ပဲဖြစ်စေဒီ video လေးအောက်က comment ထဲမှာဝင်ပြီးတော့ကြည့်ပြီးသွားကြဖို့ကိုလည်းပြောချင်ပါတယ်ဒီ software လေးတွေကိုလေ့လာခြင်းတဲ့သူတွေအနေနဲ့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးခဲ့ဖို့ကိုလည်းဖိတ်ခေါ်ချင်ပါတယ်အဲ့တော့ဒီနေ့ video လေးကိုလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်နေ့ video တွေကြရင်တော့ထပ်မံပြီးတော့ဆုံတွေ့ကြမယ်နော်